제수로 심 에가 마하파니타 모고스야로 피아지 모고묘 민글라이타 드마용지 보되 스네예 5라 62 쿠네나이 호자 소마로 무아토 로카 3바구 회자 티자옌 띠아로 Lọc gà thông bà ủ tiêu tiền này, lọc gà thông bà xem. Tên khá ra lọc gà, phát tà lọc gà, ọ gà gà lọc gà. Vòng dòng ưu thông bà chì. Tên khá ra lọc gà, phát tà lọc gà, ọ gà gà lọc gà. Vòng như gì vậy? Thông như gì? Tên khá là lô gà sửa ra, thầm ai vô ra dễ cho, chê lệch nghe ghê ạ sửa. Tên khá là lô gà lúc mặt sửa ra, nè. Chê lệch nghe ra vô tố mẹ, tên khá là lô gà. Thú vô rồi, thầy gà thầm ai rì, chê lệch gà rì nâng ngà rì lúc sửa ra sửa ra. Tên khá là lô gà quê rì gà là yếu chê nâng ngà rì. Lúc kia này là nó là bắt đầu vào thì sẽ bắt đầu lo cả lúc mặt trời nó có chơi chơi như tôi nói là dòng thầy mà là ok đi rồi đúng vậy bắt đầu vào thì ra để cho nên mình mà đi bắt đầu vào thì ra bắt đầu lo cả lúc mặt trời nó cứ đi ra thì nó bùng nó nó đi ra ओकासा लोका लुपालेसम न युमनाने युमनान फिफिटिका बाबाले संसार लोका पत्तले योग्यरे मैमारि नद्दी जमारि सरागा तत्वारि छिने रजा पत्ता लोका पत्तले तुरो नेरे बौनी दैजी जारि लुरे नेरे मेरे तपेन नेरा ओकासा लोका लोका बन नहीं चुका, लोका तुम्बा सुरा मैंने क्या बुझा, ना? लोका तुम्बा सुरा तेरे हमारे क्या बुझा, ना? उधर नहीं ना सीना में, तंकारे लोका सुरा माँगी युन्नां सिप्यती, तड़ा लोका सुरा युन्नां सिप्यम ने मैंने होकुता द्वारे या बात हो जाम, होकुता द्वारे नेरे Thế bên đi, nè bông nàn đi, bà khó chăm. Ô cà bà lô cà. Thế đó, thế chăm, mình nói phía sẽ gửi lại thầy đó. Lô cà vi dù, tư kết đô lô cà vi dù, thế là yá chăm. Nhâm. Thế thì lô cà tí rồi, lô cà vi dù lúc phát. Tayagu loka vichu yu kuwa, na? Bena jyam na sa loka dhamma kutu vivaam vichu. Dajyam tu bena kuwa jyam. Loka vichu. Ehra jyam. Mena vrayasya kuwa nere kajara. Loka jiti ro mure kuro jilu kuro. Maa kuri wale yunu duyemi nere. Yarkin tu kumya shura. Ajam, loka vichu. Kim? Ehra go. Tengkara loka surara yungan sujeti. Tata loka surara yungan sujeti yamana kanda ayu pongsa nidari. Tatuari sujeti yamana tata loka. Oga sa loka di tatuari niya tanyari bako jam. Oga sa loka. Di loka tunga jibu. Sidom di goja. Ayaku. Kweriki silai manuwa loka wiki. Loka ga loka vidu ga di, no? Eya vana nama bija ma? Loka vidu. Loka vidu, mana mati gure gura kya. Yine rakya loka yi. Tumma vidam gura gura yi kita jambu. Loka vidu, nama yi lafu yi. Ya ta. Ayram mali sambo, bhunan di sara gare. Toja se toru kya piya. Ogata loka alu cheta.
ဘဒ္ဒလောကဆိုတာကလည်းတတ္တဝါတွေပြန်ပြီးတော့ဒီပြည်ဘုရားတတ္တဝါသိပြမယ်ဆိုတာလည်းရှိတာ။သင်္ခါရလောကဆိုတာယုံနာနေရလဲကျက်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 လဲဒီလိုနေတာသူတို့ဖြစ်ပြနေနေတာ။ခံဘယ်လောကရံနေရလဲကျင်သူမြဲပါမလို့သင်္ခါရရှိကြတာ။ဒါပြန်ဘယ်လောကရံမှာနေလို့မှာကြီးတယ်လို့ရှင်သံသာကွယ်မမြင်ဘူး။ဘောကြ။ ဒါပြန်မလို့လောကပြန်မဲ့ဖွဲ့ကြတယ်။ညံဘယ်ပါလောကပြန်မဲ့လောကပြန်မဲ့ဖွဲ့ကြတယ်မဲလို့မှတ်ထားကြပါ။ဒါကလောကပြန်မဲ့ဖွဲ့တော့ဘုရုပ္ပရာပဲကြီး။ဘောပါဘောရုပ်လား။ဘယ်ကြီးပြန်။ဘုရုပ္ပရာလောကပြန်မဲ့ အော်ဒါဆိုဒီနေရာမှာနေရောဂါသုံးပါးကိုဖြစ်ဖြစ်ဖြစ်တဲ့ဖြစ်တဲ့သဘောကြီးပတ္တလောကလည်းသေးတာပဲသင်္ခါရလောကလည်းဆက်လိုက်ကြတယ်နေတာပဲဩဃတလောကဆိုတော့ဆိုတော့ကျန်တဲ့ဘုံပြောက်သွားလူစင်းတွေကဘုံတွေကပြည့်ရင်ပြောက်သွားဩဃတလောကကဘုံနေရာကိုမြင်ဒါပြန်မလို့ဘယ်လောကရဲ့နေပြန်တော်လို့ဒီနေရာမှာမေးရမယ်ဖြစ်ကြ ဘယ်လောကမှာနေလို့နေရန်ကြည့်တဲ့ပါပါပါလေဒါကြောင့်မင်းတို့ရသွင်းကြီးကဟေးခေါင်းဆောင်ပေးလို့ဘာဘူးလို့လောကပြင်မဲ့ဖွဲ့กว่าပြန်လောကပြင်မဲ့ဆက်ကြမှာမင်းတို့နေရကြမယ်လောကအဆုံးကိုထွန်းလိုက်လောကဆိုရင်လောကပြင်မဲ့ရောက်မယ် ဘောကြ။အရှင်ဒီနေ့ရဘုန်းကြီးကဘာကိုမင်းတို့ကိုကြီးကြီးများအောင်သက်ဆောင်နိုင်မလဲလို့မေးတဲ့အခါကျမှလောကပြန်ပို့ရရှိတတ်တယ်ဆိုရင်နှင်းထုတ်ပြီးတော့ခိုင်ခံ့နေတဲ့ပို့လိမ့်မယ်။ပြန်ဘယ်ပို့မှသင်ပြရရှင်တို့လောကပြန်ပို့ ဒါကြောင့်မနောလောကုတ္တရာဆိုတာလောကသောဥစ္စရိယလောကုတ္တရာဆိုတဲ့လောကုတ္တရာဆိုတဲ့ဘုလောကပြန်မှာပြန်ဒါပြန်ဘာလို့ရည်ရည်ဒီလောကပြန်မှာမထနိုင်ဘူးလောကကြီးတွေကနဲ့နေမယ်ဆိုလို့ချင်းပြန်နေကြခံကြံကြည့်ခဏခဏပြောင်းပြီးတစ်ခါရောက်မှာမရောက်ဘူး အာရိယရေကနာရေရောက်ခုရဲ့ရာဇမတ်ရေရောက်ခုရဲ့ရာကဘာပြည့်တဲ့အခါမှာမရရောက်ခုခဲ့ပြီဆိုတော့ဘယ်နေရာမှာတတိယတော့အများမရှိတာဘာကြောင့်ပါလိမ့်မလို့ဟောဒီလိုလမ်းနေတော့ပြောလို့ရှိရင်ဘုရားလောကကြီးတွေကလောကကြီးတွေမှာလောကအောင်ပို့တတ်တဲ့တရားကြီးအထုပ်ကြီးတရားကမျိုးကြောင့်လောကကြီးတွေတဲ့လောကပြန်မဲ့ရောက်တဲ့တရားမင်းအကျိုးစား ဆိုရဲလောကကြီးတွေကလည်းတရားကျိုးစားနေဘုရားမကောင်းဘုရားပြောင်းမယ်ဆိုတော့လောကလည်းပြောင်းနေမရောက်ဘူးလားဒါကပြောင်းလို့ဆိုတာပြောင်းမှန်ကလားမေးကြဘုရားဒွန်းဘုရားမကောင်းရံငုံကြောင်းရံငုံမလုပ်တိုင်းကြရတယ်ဒါကြောင့်ရံကြရရင်ရံငုံမသာချရသေးတာဘာမို့ကောင်းမကောင်းမကောင်းနေကြရတယ် အရင်ကတော့ဘုံဘာလို့ပြည့်စံတော့လဲငါတို့လုတ်ကင်စားတယ်တော့ကြမတာဖြစ်တယ်။ဘယ်နေရာကောင်းကြ။ဘာလို့ကြီးတဲ့ကလက်နေတော့မင်းတို့ကအပုတ်ထွက်ကောင်းချာတယ်လို့ပြင်တယ်။အပုတ်ထွက်။မလာဘူး။ရည်ရည်အပုတ်ယူလေဒီကောင်းချာလို့ပြင်တယ်ဆိုကြ။အဲတော့မင်းတို့ကမျက်စိလဲငါအပုတ်ထွက်ကောင်းချာ။ ညံလာတယ်။ဘုရားကအရှာကလွယ်လိုက်ပြီဖြစ်နော်။အကုန်မကောင်းပါဘူးဆိုတဲ့အဲမှာအကောင်းချရခြင်းရပါမယ်။မရနိုင်ဒါပြန်မင်းနဲ့ကဘယ်နဲ့ကြောင့်ဒီသေးစီပြန်ရောက်နေပါလိမ့်မလို့စစ်တပ်စစ်တဲ့လောကကြီးတွေပြန်ရောက်နေပါလိမ့်မယ်လို့လေးလို့ချင်းအဖို့ကတော့ချမ်းဘူးဗျာ။ဘုရားမချရဖဲဘူး။ အကောင်းနဲ့မကြုံတော့ဘူးဗျာ။မဆန်းနိုင်ဘူး။
ဒါဖြင့်တော့မျက်စိလည်းနေတာဆိုတာပေါ့ကိုယ်ဆိုင်ပုံဆောင်ဝေဖန်နေဆိုတာမျက်စိလည်းနော်မျက်စိလည်းနေတာတဲ့သင်္ခါရလောကပဲဘုရုံဏသွားလို့ရှင်ယုံဏကလည်းဖြစ်ပြပုဂ္ဂိုလ်သတ္တဝါတော့ဖြစ်ပြသေးပွဲပဲဘုံနေနားနေတာရောဖြစ်ပြပဲသောမောင်ကြီးတိုင်းနဲ့ဘုံဆောင်လေးတို့ပါဘူးတို့အပြောင်းလဲကုန်กว่าဆိုရဘူးလားအပြောင်းမဲ့တာနော်အဲ့တော့ဘုရဲ့မျက်စိလည်းမှုမသိမှုဆိုတဲ့ဥစ္စာသင်ချတာမသင်ချဘူးလားမျက်စိလည်းမှုမသိမှုမသိလို့မျက်စိလည်းတယ်သင်ကအော်မြေကြီးလည်းနေတော့ဘုကောင်းနေလို့ဒီကောင်းနေလို့ဘုရားကြီးကလည်းဒီဘွဲတွေပြုကြဒီသွားကြီးကဒီဘွဲတွေပြုကြဒေရေကြီးကြီးပြည့်လို့ကျင်တော့ရောက်တဲ့နေရာပြည့်ဒေရေကြီးကပြည့်သွားဇေယမေဆေကြီးပြည့်သွားဟောင်းကြီးရောက်တဲ့နေရာပြည့်မှာပဲဆိုတော့မင်းတို့ကဒေရေပြည့်တာတော့တတ်ခဲ့ကြပြီပါရှိတာတက်ကြဘေးရမယ်ဆယ်ကြီးလေးရှိတယ်ဒီညမသေးခြင်းမခွန်ရသွားသေးတယ်ဆိုတော့ဒီသေးတဲ့နေရာပဲရှိတယ်လို့မသေးတဲ့နေရာကိုမှားတာဟိုတဲ့နေရာမနာတဲ့နေရာဩမျက်စိလေးချက်ပြန်တန်လိုက်တာထိုတဲ့မျိုးဆိုတဲ့နဂရရမရပါတော့မျက်စိလေးပြန်ဒါအခုဆရာမကမနေ့မျက်စိလည်းလာအခုသင်ကြပါ။အော်လူပြေတော့မကောင်းနတ်ပြေကောင်းတယ်ဆိုမျက်စိလည်းတော့လည်းဘုရားပြေရတယ်။ဟင်။နတ်ပြေတော့မကောင်းမြမပြေကောင်းတယ်လို့ဆိုရတော့ဒါမှမဟုတ်အကောင်းမျိုးရပြေပါဘူး။ဘောဘူး။မနေ့အကောင်းမျိုးရပြေပါဘူး။မနေ့ရေးရတာလည်းအပြေပဲပြန်ရတယ်ပေါ်ကြမနေ့ရေးသေးတာအပြေပဲပြန်ရတယ်ဆိုတော့ရှင်းကြအဲ့ဒါဒီနေ့မျိုးကြီးလည်းကြောက်အောင်တော့ဆရာဘုရားဘုန်းကြီးကကြောက်ပါပဲမင်းတို့ကဒီလမ်းဆောင်းရောက်လိုက်ရင်မသေးရရောက်ပါရှင်းလားဘုန်းကြီးကြီးလည်းနေတာနင်တော့လည်းနေတာလားလို့ပြောတော့မောင်ရှင်ဆုံးလို့ပြောပါနားကြည့်နားကြည့်မင်းကြီးလည်းကြောက်ပေးရမှားဘာမသေးရကြပါတော့ဆိုရဲဆိုတော့လောကကြီးကလည်းနဲ့လောကကြီးကဆိုတာလုံ့ဆနာပလုံ့ဆနာဖြစ်တဲ့လောကလုံ့ဆနာပလုံ့ဆနာဖြစ်တဲ့ရှင်းမှုပြမှုရှိတော့ကြောင့်လောကလောကမြင်ဆိုတော့ဘယ်ဘုံဝင်နှမ်းဆိုပဲဘယ်ပုဂ္ဂိုလ်ကြည့်ရကြည့်ရရှင်းမှုပြမှုများလည်းရှိပါလေဒါကြောင့်လောကဆိုတာဘာပါလိမ့်လို့မေးတော့ရှင်းမှုပြမှုရှိတာကိုပါခေါ်ကြအဲဒီလောကရဲ့မောင်ကြီးကဒီလောကကနေနတ်လောကပြောင်းပြန်နေဘုံနဲ့ပြင်းပြီးရမယ်။နတ်လောကဗြဟ္မာလောကပြောင်းအောင်ပြန်။အဲဗြဟ္မာလောကနေပြီးကြရလူပြည်ပဲ။ပြန်ဆင်းပါဦးမယ်ဆိုပြီးကြရကုသနာကဆင်းလိုက်ပြန်တော့လေ။သမှုပြမှုဆိုပြန်ရတော့မနက်ပါ။ဝေလန်းချက်ချက်စူးစူးတာ။ဘယ်နဲ့ပြန်အံရကင်းတာကိုပါရလား။ဒါနဲ့များမင်းတို့ကမျက်စိလေးချက်ပံပြီးနေတယ်။ဒီစားဒီဒီနည်းဒီနည်းနဲ့မဖွဲပြရည်နဲ့။ဒီလောကကပြန်ရောက်ပြကြည့်။တစ်ချက်တော့နေဟာတောင်းဘာဖြစ်လဲတော့။အခုသေးတာသိပြရည်တော့နောက်ဒီစားဒီနည်းဒီနည်းနဲ့ရလာပေါ်ရမှာခွဲရပါလေဆိုတော့ဘယ်နဲ့ဘုံမှာသေမလို့ပြောစုခွဲအောင်ပါလားဘယ်နဲ့ခွဲအောင်ပါလားအလွဲနေကြဦးမင်းတို့ကဒီကဇဘင်းကြီးကနာပြီဘုံမှာဘယ်ဖြစ်တောင်းလုံးနေတယ်ဆိုတော့ပြီးပါပြီဟောအတော်မြစ်စီလဲနေပါပေါ်လာသေးဘူးလားတစ်ချက်တော့နေတာပဲဒီသတိမြည်ကြည့်ရင်ဒီသာ
nhiều bạn đi du lịch ở Bali, nhiều bạn đang nghe về Bali đấy, tôi chắc chắn không, ha đi du lịch đi rồi nhiều bạn đang làm khăn lắm, khác nhau đâu đúng chứ, đi du lịch nhiều tôi đang lại khăn nữa, lại khăn là cái nào vậy, cái này lâu rồi đó, cái nào vậy, cái gì mà yếu mà lâu, cái nào vậy, cái nào lâu này yếu mà, yếu mà là tôi chỉ nói à, yếu mà là học cả mấy học kinh. Đâu bà? Nhớ. Nhớ. Ừ, sửa ra tư giá giá. Thế con ra mấy. Thế ra ra mấy đứa em, đứa em ấy. Bố. Bố đi. Nhớ. Bố lần đi. Bạn nhìn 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 giá. Cái anh đây em đi lấy giá bà chú. Nó gặp diễn bệnh xâm hạ im hạ bế. Sửa ra tư lông một chung thể chế chạp. Cái này xong mấy cái. Nó ra miền bắc là ba khó luôn, nó cũng tơ là, nó có gì đó, ấy là mình nói, lagi ra đi, sửa là chết đi, mà chết này lagi ra cứ đi ra đó, thế nên mà công dụng đối với số yếu gì làm mà, nó ra miền bắc lagi ra sửa là nó cũng, nó cả đấy mình đấy, thấy không? Đó có một tất cả là lập vào đồng thích giảm một tí đi. Xem. Cái đàn bè phát giảm. Nó có kìa đi. Phải không? Nó kìa đi. Xem nè. Nó kìa đi đi đâu. Nó có vẻ phải à mê lục vào lục mặt thầy à. Nó. Đó đi. Hà thì bố mẹ xin lệ kìa hạ thế. À bê chà ra bê chà ra thế. Nó. Anh em chả ra. Không làm được bài chả ra. Anh em chả ra. Anh em chả ra. Anh em chả ra. Chả ra. Chú thích thế nào là anh em chả ra. Chú là ở tỷ tư. Chú thích thế nào là. Anh em chả ra. Thì nhà bóng hôn nhà bóng này chú. Anh em chả ra. Chú là mà chả ra đâu. Anh em chả ra về đuôi. Chứ không? Ê chả bù đuôi. Chú là em nè bù đá. Sinh ra đến đây, sinh ra đến đâu, sinh ra đến đây, sinh ra đến đây, sinh ra vào chẳng được, mất số năm, thế là thế, nó phải là cái mà đi, nó chỉ lấy cái tiền làm để làm nhà ma đi, thì theo cái này cũng như chỉ lấy sau cái đó mà mình nói cả, đi làm xong rồi mình lại cứ sửa lại cái này, nên cha về đuổi ra tiền, về cha đi qua, số năm nữa, nên cha. Bây giờ, nếu giờ chắc chắn là bây giờ đúng không? Dù không có một hộp bông giống là phải đúng không? Đúng rồi. Nên thì phải chứ đâu. Thì ai đó mà lại đi. Sân đề con đề. Thế ai đấy, cứ sâu bắt ra thì được cả ra. Thế ai đấy, sư tông giả vào đây mà đúng không? Mới đâu. Và giá ai chứ mà. Nó chỉ lẽ này. Chẳng. Bạn nhà mà có lẽ là. Nếu chỉ lẽ, ông mà mong chưa theo sang người theo. Nếu chỉ lẽ này thế. Đối với mình là cũng mới học. Hồ sơ ràng là lịch sản này, hồ sơ ràng là lịch sử này, hồ sơ ràng là khá lâu này. Nếu chỉ lẽ này chứ. Chứ à bên ngoài thì mẹ, chẳng nên đoán này là hả? Đáng cho đoán cho như thế. Chứ à bên ngoài thì mình nói chắc này tự nhiên là chẳng mong chứ, nó không mong cả. Mình ta về với lại. Thế giả thì nhớ tuổi đạp rồi. Phải gì thì nhớ bà tuổi. Nếu chứ lệ là làm giả con người tuổi. Chứ không là. Nếu chứ lệ này là. Thế là vắng là vắng là lấy của con. Chứ không là. Thế là lấy chạp. Vắng là vắng là lấy chạy em mà nó. Thế là không. Còn nếu mà nghe lời quý ai lúc quý sẽ không nghĩ cả. Còn nếu như thế này là cũng bỏ đi. Đó là ý lệ này là hữu dạ. Bỏ đi hữu dạ. Bỏ đi đó. Nếu như thế này hữu. Lắng cả lòng này chứ để thay cho được chuyện. Thế chứ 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 mà thôi. Lòng này chứ để thay cho được chuyện. Thế chứ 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 mà thôi mà không phải là cứ bỏ mà. Thay không? Mà thay không? Thay không?
ကိုယ်မှာတော့ဟိုသောတာနဲ့ရှင်းဟိုသောတာနဲ့ချုပ်ဟိုသောတာနဲ့ဆလုတ်ဟိုသောတာနဲ့ကြိုက်လမ်းကောင်းကိုတွေ့ရမတူသုံးတော့ငှက်ရပြီကျွန်တော်တို့နားနေပြီဘယ်ဘုံကအသေးအိုအနာအသေးအပူလွတ်ခဲ့ခန္ဓာခလုတ်ကင်းနေတယ်ဆောက်ပြင်းဆုံးနိုင်မလားအဲ့ဒါသူဓမ္မကောင်းနဲ့ကြည့်တယ်ဟာဒီကံသွားဒီကံခလုတ်ကင်းကျင်းပြီးကြလားသေဘေးရှင်းဟာလူစဉ်ချင်းဒီသေးသေးရှင်းဟာလေဆရာဘုန်းကြီးပြောအဲ့တော့လမ်းမှာပြုံးရှင်ပြီးလဲရပြုံးရှင်ပြီးလဲရဒီလိုလောက်ပါပဲလို့ပြောဖို့အချိန်မလိုမြင့်ကြီးလည်းကကြာတာတွားရတာလည်းပမာဏဟုတ်ဘူးလားဒီထဲကလမ်းကြောင်းနဲ့ပြီးတော့ပြုံးရှင်ပြီးအမြင်လိုက်ရပါလားရှင်းပြမှလက်ကျက်ပြီးပြောပါရှင်မြေသာမလေးမျိုးလိုက်ချင်အောင်မနေပြောနေရတဲ့အစ်ကိုမျိုးရောက်ဆောသာရကငါတို့မားရက်ကတော့မားရက်မှန်းကြီးမှမသိတော့ဘူးဆုံးရလိုက်ပါဆိုလို့ရှိရင်တတိယလေးကျောင်းမျိုးလို့ရှိရင်လိုက်နဲ့စိတ်ကြီးနေတာဟာနောက်ကိုမျိုးစိလည်းပြီးကြောက်ကြနေတဲ့ခဲကကြောင်းမြောင်များစောင့်နေသေးလားလို့ပြောဖို့မလိုဘူးလားနောင်ကြမ်းဆင်းရဲနေတော့မလိုဘူးလိုသေးလားမလိုပါဘူးအခုတော့ဓမ္မတွေကြည့်ရတာကဆင်းရဲလဲဦးတော့ဘယ်လိုဒါလေးတော့နည်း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 ဝတ်ထားရတော့မလိုဘူးအမှန်ပြောနေကြတကယ်ကြောက်ကြနေတာအခုတကယ်ကျင့်တဲ့ဥစ္စာပဲတဲ့တကယ်ဆောရစီတကယ်လိုက်တယ်ဘုရားဟုတ်ပါရောကြဆိုင်နေတာဖြင့်လောကပြင်မဲ့ဆက်ကြပါဘူးနော်ဓမ္မတွေဘယ်ဆွဲရမလဲလောကပြင်မဲ့ဆွဲရဘုံဆောင်လေးရှင်းပြီလောကပြင်မဲ့ဆွဲကြဆိုတာကိုဇာဘုန်းကြီးသိကြတယ်လောကရဲ့ဘာရင်းများရှိနေလို့တုံးသူ။ဟိုးခလုတ်ကနေငစင်းကြီးပဲกว่า။ဈိုင်းနဲ့ရှင်းကြီးပဲกว่า။ကြားရတယ်။ဟိုဒါခလုတ်နားရက်နဲ့သေးရက်နဲ့သေးရက်ကြိုက်။သေးရက်ရှင်း။ဒါဒီတော့ရှိနေ။ဒီကောင်ကတိုင်းတိုင်းကြီးသွားပြန်သေးတယ်ဆိုလို့ရှိရင်တော့။ဟောလူမဟုတ်လို့ပဲဆိုတဲ့အဓိပ္ပာယ်ပြောရ။ကြားရတယ်။ကြားလိုက်တယ်။ဒါရင်းမလို့အင်္ဂါရက်ကြတာလူလောကရဲ့ဆန်းလာတယ်ဘာလောက်နေကြတော့လေဘုံဆောင်လေးကြီးကဘာလောက်နေကြတော့အိုးတာမြန်နဲ့ရှားကျွေးနေရတယ်ဗျာလူလောကချမ်းသာရှားကျွေးနေရတာဟမ်သူများရှားကျွေးနေရတယ်လို့ပါကိုသက်တာလည်းလို့လားရှင်းရတယ်လို့လားရှင်းတယ်မျက်နှာဆိုးရံပြင်းပြန်တော့လေရှားကျွေးတယ်လို့ပြင်းသလားစားတယ်လို့ပြင်းသလားကျွေးတယ်လို့ပြင်းသလားလို့ပြင်းသာသနာ့ရေဘုံမောရမှုပြန်တော့ဘာဖြစ်လို့ဝေဒနာတွေများလိုက်ရအောင်နေဘူးလေဘူးနဲ့ကြုံရဆုံးရတာပေါ့ဟမ်သေတော့ဘောဘုပ္ပဝါရင်သေမာရာကိုကပဲအသေးသေးတို့နေရလို့ကိုယ်ရဲ့ချက်ပါတဲ့တို့နေရလို့ကိုကရင်သေမာရာလို့မြင်ကြတာဒီထဲကနေပြီးကြလားဒီလောကရောဝင်လိုက်တာအသေးသေးတာပဲပြန်ရလူတော့ကတော့ဝင်လိုက်ကြလေးကြီးသာမီးပြင်ရသေးလားလို့မေးရင်မင်းကပြန်လူတော့ကတော့သာမီးပြင်နေကြလားမေးရင်မင်းကပြန်ဟုတ်ကလားအမလေးအခုအိမ်အောင်ကြတဲ့ဒီလေးဖောင်းနေတာလူတော့ကသာမီးနေတာပြန်မသိဘူးလို့ဘယ်ကောင်ရတဲ့ရေရောက်တော့လူတော့ကကောင်းကြီးနေဒီနေ့ဒီနေ့ပြန်တော့ဘယ်နဲ့ပြင်နေတုံးတော့မေးတဲ့အခါကျတော့တန်းတာမြည်ပြုတ်ဒီတော့ကရင်းမြည်ပြန်တော့လည်းဘာရဲပြုတ်လားတန်းတာမြည်သတ္တနာမမိကနာမိကနာပြည့်လေရင်းမြည်သလားပြုတ်ပြန်တော့လည်းဒီတော့ကကဆော့ဖွယ်ရပြီတန်းတာမြည်ကနောက်ကစီကဆွဲကြနဲ့ဒုက္ခနဲ့ဆားလိုက်တဲ့အခါကျတော့လည်းသေးရနဲ့ပေပြီးကြတာရောက်ကျင်းဆင်းရတယ်ဘုရားဘုရားအင်းကပြန်ဟ
ကောကိုသွားမှန်းပြီလို့ရှင်လောကပြင်ပဲဆက်ကြလို့ပဲဆက်ကြလောကပြင်ပဲဆက်ကြလို့ပေါင်းရင်းနားလဲဗလားပဲဆက်မှတိုက်လို့လောကပြင်ပဲဆက်မှတိုက်နော်ဟေးမရှင်းသိနေပဲဆက်မှလောကပြင်ပဲဆက်မှကြရန်ပြောရမယ်လို့ဘုရားရှင်ဗြဟ္မကြီးကငါလောကဝိသုကလောကကြောင့်ငါကောင်းဆုံးပြည့်တဲ့ဖြစ်တယ်။ငါရလောကကငါပြည့်ဘုံနာယောဂတာလောကကငါပြည့်ပတ္တလောကကြီးကလည်းငါပြည့်ဒါကြောင့်ငါပြည့်ဒီထဲမနေဘဲနဲ့လောကုတ္တရာကြောင့်ငါလောက်လာတယ်သူကရလောကပြန်မဆက်လို့ထောက်ဘူးလားမမဘာလေးကောင်ဆောက်ဆုံးနဲ့ရှင်ငန်းသုံးဆောင်နဲ့နေရာကနေဒီကကလာမောင်းပြီးဆက်ဆက်ဘယ်ဆက်သွားတာလောကပြင်မဲ့ဆက်သဘောကြသူသိတဲ့ကမန္တဖြစ်တယ်ငုံတော့ငါမြေတော်ရာမှုရှိတာမမဘာလေးကောင်ဆံပြီးရှင်ငန်းသုံးဆောင်နဲ့ဆောင်းနေမိုးနေနေနေလောကရှိရင်ကုန်တော့လောကရှိရင်နော်အဲ့ဒီကနေသောထွက်သွားတယ်ဆိုတာမောင်သူဘာလို့ရှင်လို့လာလဲ။လောကပြန်မဲ့ရောက်လောကရောက်ပြီးပြီတော့။ဒါကြောင့်သူလောကဝိ။ဘုရားကိုဘယ်နဲ့ခေါ်ရမလဲ။ဆောက်တော်ရတယ်ကြီး။ဆောက်တော်ရကြီးတော့တဲ့ညီမနေကောင်းတဲ့နေရာမနေကောင်းတဲ့နေရာ။ဒီထဲနေလိုက်ချင်းဖြင့်ဘုံဒုက္ခတာပင်ရဝေတော့မှာပဲဆိုတော့ပြီးတယ်လောကပြန်မဲ့ဘုရားကောင်သိထားတဲ့ဇာကြီးဖွင့်ပြရတာလည်းရမယ်။လောကပြန်မရအောင်သိနေသလား။ဒါနဲ့ဒါကမင်းတို့ဘုရားကောင်သိထားတယ်လည်းမရှိဘဲနဲ့မဆက်တာကတော့ကိုယ်ကိုယ်ကရင်းကြီးပြီးလောက်နေတယ်။ရှင်းမလား။ကိုယ်ကိုယ်ကအောင်ကြလို့ပဲဆိုတော့ဘုရားကဘုရားကောင်သိတဲ့ဇာကြီးကိုဘုရားကောင်သိရတာ။အဲ့ဒါကြီးကြောက်ဖက်ရတယ်နော်။ဒီဘက်မှာဒီကောင်ကတော့ဘိတ်ပါအောင်လေးပြင်းနေတာအကျော်ဆုံးနေတဲ့ဒိဋ္ဌိကောင်မရှင်းသေးဘူးလားကျောင်းဝတ္ထုဆုံးကြပြီရိဒ္ဓနတာဆိုတော့ဘုရားလာတော့ညတော်ကြီးပြောတယ်ဘုရားကြီးဇေရွန်ကြောင့်တရင်သုံးလို့တော့ရိဒ္ဓနတာဆိုတော့လာတော့ရှင်ဘုရားမအိုရမနာရမသိရဘူးဒီလိုပဲလက်ပြီးသွားနေလို့လောကကြီးတွေလက်သွားနေလို့မအိုရမနာရမသိရမသွေးရမပူရရောက်ပါမလားဟာမရောက်ဘူးကွာမရောက်ဘူးကွာလောကကြီးကဘာလို့လောကနာလောကဇမလောကဟိုကျင်းကျင်းနေကိုလှည့်နေလို့လောကဆုံးပါမလားတဲ့လောကဆုံးဖြစ်တဲ့နိဗ္ဗာန်ကိုလောကုတ်ပြရရောက်ပါမလားဒါရက်ကံမင်းနဲ့သွားနေသူကျန်သွားနေသဘောကျရောက်ပါမလားတဲ့လောကဆုံးရောက်ပါမလားလောကဆုံးဆိုတာနိဗ္ဗာန်ပေါ့ကွာရောက်နိုင်မှာမလားမဝေယမနာယမသိရဖြစ်တဲ့လောကဆုံးရောက်ပါမလားမရောက်ဘူးရအပြေဆုံးတယ်။ဒကာဓမ္မတို့ပါရမ။မရနိုင်ဘူး။ပုံပုံဒီပုံကြောင်းနေတယ်ကွာ။ဟမ်လား။တော့ပါ။ဘဝနာဘသေးဘကြီးရှိနေတာကို။ပုံပုံဒီပုံကြောင်းနေတဲ့ဩဝနာဘသေးဘမှာတော့ပါသေးသေးတယ်။အဟမ်တို့။အင်းအမြင်မျိုးတော့ဒါနတွေပြုပြီးအမြင်မျိုးတော့သူ့တွေတောင်းပြီးအမြင်မျိုးတော့သာသမိတွေနဲ့နေကြလို့ရှင်းလို့ရှင်းတဲ့အပြေပြောင်းတာပဲရှိတယ်လောကအဆုံးမရောက်ဘူးလောကလည်းပဲပြန်ရောက်လောကဥမာပြောကြပါလို့ဆိုလို့ရှင်းပါတဲ့ဒီတိုင်းကမှတ်ကြပါယုံကြတဲ့ကောင်လေးတွေမြင်မိကြပါလိမ့်ရဟန်းနဲ့လည်းကြားတယ်ရှင်သူကဘယ်သဘောမှမဆိုပြီးကြောက်ရတယ်ဘယ်လည်းကြောက်ရကြောင်းလည်းကြောက်ရတယ်ဟမ်
ဆုံးကလေးတဲ့မှာဆုံးလေးတဲ့မှာဝတ်တယ်ပြမတ်သတိဉာဏ်ဉာဏ်ဆိုင်ရဘူးဉာဏ်ကဖွေးရလာလိုက်မှာကြောင်ရလာလိုက်မှာမလိုက်ဘူးဟမ်အဲ့ဒါသူသိခင်ဟောဆုံးလေးတဲ့ဝတ်ပြီးဉာဉ်ဉာဏ်ဆိုင်တာလည်းဒီဉာဏ်ကဝတ်ရဆိုင်ကျင်းနေဆက်နေတာဒီလိုကြီးတော့မေကုံနေကြမှာမြတ်ပတ်တော်မှာသူချတယ်နေချတာဆက်ကုန်တော့ဗညာရောက်မှာကျင်းဒီလိုပေါ်ကြင်ဒီမြေမောင်းတာဟုတ်တယ်ဆက်ကုန်တော့ဗညာပြန်ရောက်မနေ့တည်းကပေါ်ဝတ်ဒီကစတောင်းနေဆက်ကုန်တယ်ပြီးတော့ဒီမြေတော်ပြန်ရောက်တာပြေသေးပြန်ရောက်တာအဲ့ဒီရည်ရည်ပြောင်းတာအဲ့ဒါရင်ခုံလိုခုံနေကြတာဒကာဓမ္မတွေသူကောင်းတာသိပြီလားဘုရားဒီပါးတောင်းတာပါပါလိမ့်ဒီလိုမနာလို့တောင်းကြည့်လိုက်ညေလို့မနာလို့တောင်းကြည့်လိုက်ပြီးတော့အသေးနဲ့သွားကြည့်တွေ့ဘူးလားအသေးဘူးနဲ့ရောအခုံကလွဲနေတယ်ခုံကရင်ခုံလိုခုံနေတာကိုဒါဓမ္မကဘယ်လိုခုံးလဲ။မြေမောင်းလို့ခုံးများတယ်မြေပေါ်ပြန်ကြ။ဒီမှာလေတဲ့။မျက်စိမြင်နေတဲ့ပုဂ္ဂိုလ်ကယုံဘောဖြင့်။ပြန်။ဒါကဘင်းပြညာမှပဲဆိုတော့သာကသူတဲ့ကံကြလူသေးလား။မလိုတော့ပြင်ရမှာရှင်ရောက်ပြီရှားပြမုန်ကြီးကကြီးတော့လက်လက်ဆက်ဆက်။ပြင်ပြန်နေတဲ့ပြေးပါတော့ဆိုတဲ့အိပဲ။ဒါကမှမတောင်းမှဆိုတော့ကိုယ်အားဖြင့်ယုံတော်ရောက်သွားပြီ။ရောက်ပြီလား။ဒါနဲ့ရာဟိတနတ္တကသင်ပြမဟုတ်ရမနရမနာရမသိရကိုခြေကျင်လေးရနဲ့သွားသဖြင့်လောကကြီးအဆုံးရောက်ပါမလား။ဒီလောကနဲ့လောကအဆုံးပေါ်လေ။ဘုသက်ကြပါလားဒီသက်ကြတာအဆုံးရောက်ပါမလားလို့မေးတယ်။မရောက်ဘူးကွာ။မဟုတ်ရမနာရမသိရဖြစ်တဲ့လောကဆုံးမရောက်မှာမှန်လိုက်ကြဗျာသူတောင်းခံသူသွားခဲ့ပြီသွားနေတယ်လို့သူသွားခဲ့ပြီဗျာတဲ့သင်ပြောပြတာကြည့်တော့အမှန်တရားခံပါလေသူကငဘောကယသိဖြစ်ဘူးကဒီနတ်ကယသိဖြစ်ဘူးဒီကလောကဆုံးကိုသူ꽈မယ်ဆိုပြီးတဘိုးနဲ့တော့ဒီကျောင်းကနေပြီးကလည်းမြောက်ကျွန်းပေါ်မြောက်ကျွန်းကနေပြီးခုမြောက်ကျွန်းနေမြောက်ကျွန်းနေသွားသူကအသက်တရာသွားခဲ့တယ်ရသေးမလို့ဆန်းကန်စားပါတယ်အဲဒါဆန်းစားတဲ့အချိန်နည်းနည်းလေးငမီးတဲ့အချိန်ဒါချမ်းပြီးသူဘိုးနိုင်သွားတယ်နှစ်ပေါင်းတရာသွားပါတယ်လောကကြီးကြားထဲမှာဒါတပည့်တော်သေခဲ့တယ်လောကအဆုံးမတွေ့ဘူးကိုယ်ကသေခဲ့တယ်မတွေ့တော့ဘူးဒါကြောင့်လက်ကကြီးကိုရှင်းပြန်သွားလို့မထုံးပါဘူး။ကံနဲ့သွားတယ်လည်းမထုံးပါဘူး။ကျန်တယ်။မှန်လိုက်တာဗျာ။သူကိုယ်တိုင်ကောင်းနေခဲ့တယ်။လက်ကဆုံးမှုသူလိုက်ရတယ်။တကိုးနဲ့လိုက်။အောင်းနဲ့ညာနဲ့။ဒီလိုလေးစားမင်းမောင်ကတလားမင်းမောင်က။ဒါတောင်မှလက်ကကြီးအဆုံးမတွေ့ဘူးလေ။ဒီလောကတွေထဲမှာမသိခဲ့ဘူး။ညမှာဒီလောကထုံချရတဲ့လူပဲ။ဆိုတော့တကိုးနဲ့ရှင်းနှံ့ပြီးချတာကိုတွေ့ရလား။မတွေ့တယ်ပြန်ပါဖြစ်တယ်။လောကထဲမှာမသိဘူး။ညမှာ။ဒါနဲ့ဘုရားသခင်ကိုရမကြီးရဲ့တန်ဖျားတဲ့ရှင်ဘုရား။လောကထုံရောက်တဲ့နေ့စမ်းပါ။လောကထုံရောက်တဲ့ငါပြောပြတော့ကွာလောကကြီးတွေကိုခြေချင်းကံနေနဲ့သွားနေလို့ခြေချင်းသွားသွားတကိုးနဲ့သွားသွားကံပြစ်ဆက်ရသွားသွားဘယ်တော့မှမရောက်ဘူးကွာညံကံနဲ့သွားလို့ရမရောက်ပါဘူးဒါကံကဒီတော့ပို့ပါစေဆိုလို့လည်းမရောက်ဘူးလောကအဆုံးမရောက်နိုင်ဘူးတကိုးအိဒီကနဲ့သွားလို့ရမရောက်နိုင်ဘူးကွာတဲ့ခေါင်းငါလိုပဲဘဝနာဝတိဝရှိသက်ပြန်ရောက်ပါပဲ။ပေါ်ကြ။ဒါပြန်တကိုးနဲ့သွားလို့လောကအဆုံးလောကပြပဲမရောက်ဘူး။ပြန်မလား။ငံကံနေနဲ့သွားနေလို့လဲ။မရောက်နိုင်ဘူးတဲ့
အဲ့တော့ဘုရားရှင်းပြောတယ်လောကကြီးထဲမှာခြေရင်းလေးရင်းနဲ့သွားပြန်လဲလောကဆုံးမရောက်ပါဘူးကွာရှင်းလားလောကဆုံးမရောက်ဘဲနဲ့လဲအိုးသေးမလို့ဘူးကွာမမျိုးလားလောကဆုံးကိုခြေရင်းလေးရင်းနဲ့သွားလို့လဲမရောက်ဘူးအဲ့ဒီလောကဆုံးမရောက်ဘဲနဲ့လဲလက်ဘုရားဘက်ကမမတွေ့နိုင်ဘူးရှင်းအမေအမေဘုရားကတခါလဲရှင်းပြလောကီဆုံးကိုခြေရင်းတကောနဲ့သွားလို့လဲမရဘူးလောကဆုံးမရောက်ဘဲနဲ့လဲအသေးလက်အိုလက်မရှိဘူးတဲ့ဆိုတော့လောကကိုရှင်းပြရင်တော့ဒါတော့ပြောလိုက်တာလောကဘုရားဘုံလောကနဲ့ဘဒ္ဒလောကသွားနေဘုရားကလောကဆုံးမရောက်ဘဲနဲ့လဲလောဘုဒ္ဓရာဆိုတဲ့နိဗ္ဗာန်မရောက်နိုင်ဘူးဆိုတော့သင်္ခါရလောကဖြစ်ပြဖြစ်ပြဖုံးမှလောကုတ်ပြရောက်မှာသိရမလားသင်္ခါရလောကဖုံးမှပါလားသင်္ခါရလောကဖုံးမှအဲဒါကြောင့်မင်းတို့အလုပ်ခိုင်းနေတာသိရမလားဖြစ်ပြသင်္ခါရလောကဆက်လိုက်ပြလိုက်ဆက်လိုက်ပြလိုက်ရပါတော့အဲဒီသင်္ခါရလောကဖုံးအောင်လိုက်ရမယ်သိရမလားသင်္ခါရလောကဆုံးအောင်လိုက်နိုင်လို့ရှိရင်ဒီသင်္ခါရလောကအဆုံးမှနိဗ္ဗာန်ရှိဩက္ခာရလောကအဆုံးမှမဆုံးနိဗ္ဗာန်ရှိသတ္တလောကအဆုံးမှလည်းမရှိဘူးသင်္ခါရလောကအဆုံးနိဗ္ဗာန်ရှိဘုရားဓမ္မသတ္တယဘာလောကတော့အဲ့ဒါဆုံးအောင်လိုက်သိရမလားသတ္တယကိုသတ္တကဘာလောကတော့အဲ့ဒီလောကကိုဘုရားမှန်ကန်ကသူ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 ဆိုတော့၎င်းဖြစ်တဲ့သင်္ခါရလောကကြီးကိုမြင်၎င်းဖြစ်တဲ့သင်္ခါရလောကကြီးကိုမုန်းမှန်ဟင်၎င်းဖြစ်တဲ့သင်္ခါရလောကကြီးကိုမလို့ကျွန်တော်ရှင်ဖုံးသွားလို့ရှင်နိဗ္ဗာန်တွေ့တာပေါ့ဟောဒါဖြင့်လောကအဆုံးကိုကြားကြံလို့ရှင်ရှင်ဉာဏ်နဲ့ပေါ်မှရပါပါဖြစ်ဖြစ်ပြီးတဲ့ဉာဏ်နဲ့သွားမှရမယ်ဆိုတာသိကြပါလားဖြစ်ဖြစ်လားရှိသေးရဲ့ဩော်ဒါဖြင့်ဒုလုံထောက်ခံတာပါလားကိုလုံနေတဲ့အလုပ်ကပါတော့ထောက်ခံထောက်ခံတယ်ဆိုတော့ဟောဒုလုံနေတဲ့အလုပ်ကလောကအဆုံးသွားနေတာဖြစ်သက်ဖြစ်သက်တဲ့လောကကဈာမနေရတဲ့ဖြစ်ပြအဆုံးဖြစ်ပြမရှိတဲ့အဆုံးသွားနေတာသဘောကျဒါပြန်နေရှိနေတာဘာလောကရှိနေတာသင်္ခါရလောကကိုသောင်းလိုက်ရလို့ရှင်းတဲ့နိဗ္ဗာန်ဆိုတဲ့သင်္ခါရအဆုံးမရောက်ဘူးဒါပြန်ဒီရှင်သွားလို့ရောက်တာလားလေယနာသွားလို့ရောက်တာလားအဲမက်ကင်ကြီးဆိုညာနဲ့သွားလို့ရောက်ရှင်းဘာနဲ့သွားမက်ကင်ညာနဲ့သွားတော့ရောက်တယ်ကွာပေါ်လာအဲ့တော့ရိုက်ကြမှာသာတဲ့မင်းကငါရှင်းပြမယ်လောကကိုခြေရင်းလေးနဲ့သွားသဖြင့်လည်းမအိုမသေးအမြင်နေတဲ့နေရာသနာမရောက်ဘူးနော်လောကကြီးတဲ့ကိုခြေရင်းနဲ့ခြေရင်းသွားလို့လေးမြန်းနေတဲ့သွားလို့သဘောနဲ့သွားလို့ဆိုရင်လောကကိုမရောက်ဘူးကွာပေါ်လာလောကအဆုံးမရောက်ခင်းနဲ့လေဘုံမှန်မှုသိမှုမလုပ်ဘူးဆိုတော့သင်္ခါရလောကအဆုံးမရောက်ခင်းနဲ့လေပြောနော်သင်္ခါရလောကအဆုံးမရောက်ခင်းနဲ့လေဘုံမှန်မှုသိမှုလွတ်ပါတယ်ဒါပြန်မင်းတို့ကနေတိုင်းကျူခိုင်းနေတာဘယ်လောကကျူခိုင်းနေသင်္ခါရလောကကျူခိုင်းနေသင်္ခါရလောကကျူခိုင်းနေဩော်ဒါပြန်ဘုရားနေတဲ့လမ်းကသင်္ခါရလောကကြီးအဆုံးနိဗ္ဗာန်ဆိုတဲ့ဘောရမနာရမတရားရှိတယ်တို့ဟာဘုဘုံဒီဘုံဖြူတောင်းသွားတယ်တယ်လွဲတာကံနဲ့သွားနေတာလွဲနေခုနကဒီဘုံနဲ့သွားနေတာဘာနဲ့သွားမင်းနဲ့သွားဉာဏ်နဲ့သွားရဉာဏ်နဲ့ဘယ်လောကကိုသင်္ခါရလောကသင်္ခါရလောက
ညာတင်္ခါရလောကပေါ်နေညာနဲ့သွားပါညာနဲ့သွားရင်တင်္ခါရလောကပုံသဘောကြတင်္ခါရလောကဆိုတာစိတ်ဖြစ်ပြက်ဝေဒနာဖြစ်ပြက်ရုပ်ဖြစ်ပြက်ပေါ်လာဒီလောကဆုံးမှာဘယ်ကွာတဲ့ဒီလောကဆုံးမှာနိဗ္ဗာန်ရှိတယ်ဆိုတာငါရှင်းကြလိုက်ပါတယ်ဆိုတော့နတ်သားမသိမှာဆိုတာနဲ့ဆရာခေါ်လိုက်တယ်ဒါအမှုတော်ပါဠိကမှလာနော်တဏှာငါသောခန္ဓာကိုလောကပဲကွာမင်းတို့ခန္ဓာကိုမင်းတို့တိုင်းတဏှာမရှိဘူးသောလနဲ့ကိုပေါ့အဲ့ဒီတဏှာငါသောခန္ဓာကိုတွေမှာသင်္ခါရလောကရှိတယ်ရှိဘူးလဲရှိတယ်ရဖြစ်တဲ့သိဖြစ်တဲ့ဒီမရှိဘူးလားငါဝေဒနာဖြစ်ဖြစ်ဒီရှိတာအဲ့ဒီလောကကြီးထဲမှာကြောက်ပြီးဉာဏ်နဲ့ပြေးနေရအောင်ဖြစ်ဖြစ်ရှိနေကြတာပေါ်ကြလားငါဟာတဲ့ငါသေးချင်ပြန်ပြမယ်တဲ့ဘုံနှမ်းပိတ်မှသစ်ပင်လေးပေါ်၌လောကရှိတယ်ဆိုငါမဆိုဘူးတဲ့တဏ္ဍာဘောသောခန္ဓာကိုလောကထဲမှာငါနဲ့ကြောက်ပြေးရမယ်ဘုံမြုံပြင်းနေလို့မရဘူး။ပေါ်လာ။အဲဘယ်ပေါ်မှညာနဲ့ပြေးရမှာ။ခန္ဓာပေါ်။ခန္ဓာပေါ်။ခန္ဓာဘယ်လောက်ရှိတယ်။ခန္ဓာ။အေးသလံလောက်ရှိ။အဲ့တော့ဘိုးတဲ့။လောကမြို့ဒုက္ခသစ္စာ။ဟောခန္ဓာကိုယ်ကဒုက္ခသစ္စာ။အဲ့ဒီလောကထဲမှာမင်းညာနဲ့လျှောက်ပြေးပါလေ။ညာနဲ့လျှောက်ရှိပေါ့။ရှိတဲ့အခါကျတော့ဟောရှိတော့ကောင်းကြမလို့ဘာပြုမှရှင်ဖြစ်ဖြစ်ပါလားဟာဟောသင်္ခါရလောကသွားပြီမတွေ့ဘူးလားအဲ့ဒါသင်္ခါရလောကသွားပြီတော့ကိုဘုဘက်ကသင်္ခါရလောကလည်းဆုံးရောအတ္တင်္ဂဒနိဗ္ဗာန်သွားပြီသင်္ဂဒဆုံးမှာအတ္တင်္ဂဒရှိတာဘူးပေါ်လာကြသင်္ဂဒဤဆုံးမှာဟုတ်ပါဘူးဒါကြောင့်သင်္ဂဒမှာအဆုံးမလိုက်တဲ့ပုဂ္ဂိုလ်ကအတ္တင်္ဂဒနိဗ္ဗာန်ရောက်နေမှာဒါဖြင့်မင်းတို့ညာပြီသင်္ခါရလောကဆိုတဲ့တဏှာလောကဆိုခန္ဓာဆိုတော့မှကြောက်ပြီးပါဆက်ပြီးနော်ဝေနာကျဝေနာရှိပေါ့ကွာဝေနာလည်းဒီကုသောဝေနာခန္ဓာဘူးစိတ်ရလည်းဒီကုသောဝိညာဉ်နဲ့ခန္ဓာဆိုတော့စိတ်ကြီးရှိပြီးရတာပဲအဲဒါဘယ်လောကဆုံးအောင်လဲရမှာရှင်ညာသင်္ခါရလောကဆုံးမှအတ္တင်္ဂဒမရှိဘူးလေအတ္တင်္ဂဒနိဗ္ဗာန်မအိုရမနာရမသိရနိဗ္ဗာန်ဒါကြောင့်ပြည့်ပြည့်ဆုံးမှရှိတယ်လို့ပြောတယ်။ရှင်းရအောင်။နိဗ္ဗာန်ဘယ်မှာရှိပါလဲ။အရှင်။မောင်ကြီးတို့၊ညောင်ဆောင်ဝေးတို့၊နောက်ကကိုတော်တွေတို့။ဩသင်္ခါရလောကဆုံးမှအတ္တင်္ဂရှိမှသာလား။ဘာတွေလဲ။အနာဂတ်ဆုကောင်းနေရင်ရမှာမဟုတ်ပါလား။ရပါလား။မရနိုင်ဘူးတင်္ခါရလောကဆုံးအောင်လည်းရ။တင်္ခါရလောကဘယ်တော့ကြာကြာဆုံးအောင်လည်းရမှာတော့ဆိုတော့။ဟိုညာမဲ့တဲ့လို့ရှိရင်မနဲ့အားထုတ်။ညနေနေပိုင်ရ။အတ္တင်္ဂါရောက်။ပေါ်ပါလား။ဒါဖြင့်နိဗ္ဗာန်ဟာဒီခန္ဓာတဏှာဘောသောခန္ဓာကိုဆုံးသွားတဲ့ခန္ဓာကိုရှာမတွေ့ရဆုံးမှနိဗ္ဗာန်ရှိ။အဝိဇ္ဇာညီ။ဒါကြောင့်နိဗ္ဗာန်ကဒီဝပန္တိကျေလို့ဘုရားကယသာဧတ္တိဒါယနာသိတိယဂုရုတ္တသဝသဝေဧတိနာယာနိငနိဗ္ဗာန်ဘေဝတံတိကျေနိဗ္ဗာန်မလို့မျက်စိလည်းနေလို့တဲ့မောမတိမြင်နေတဲ့နိဗ္ဗာန်ဒီတဏှာလို့ဆိုခန္ဓာကိုယ်ဆုံးမှရှိတယ်ဝေညာနဲ့မသွားတော့ဝိကံနဲ့သွားလို့မရောက်ဉာဏ်ဖြည်းဖြည်းလေးလေးနဲ့သွားလို့ညံ့မှာညာနဲ့သွားရင်ညာနဲ့သွားရင်တဏှာလို့ခန္ဓာကိုယ်လေးသက်သူဒုက္ခသစ္စာသိပြီးထုတ်သွားဒီညာလားပေါ့မပေါ်ဘူးလားဒါဖြင့်တဏှိမေးရနိဗ္ဗာန်ဝေဒနာနိဒရာငါကဟောတာလားဘုရားကဟောတာနိဗ္ဗာန်သေဝသံဃိကနိဗ္ဗာန်သေဝနိဗ္ဗာန်ဤတာနိသံဃိကဘယ်လိုမျိုးအနည်းလေးဖြစ်နည်းလေးမှရှိပါတယ်လို့ပြောချင်ဟောတာသဗ္ဗံဥပါဒိတော့နော်အခုရောဇဏတာဟောနေတာတင်္ဂရလောကမှာဖောင်းအောင်လိုက်ပါလို့ဘုရားဟောဒါနဲ့အမှုတို့ပါလိမ့်ဟောကြဒါဖြင့်မင်းတို့ဘာဆောင်းအောင်လိုက်မလဲတင်္ဂရလောကတင်္ဂရလောကဆိုတာဘာလို့ပါလဲဖြစ်ဖြစ်
ဖြစ်တယ်။ဒီပြည့်ဆိုတော့ဒီကလမလားကခန္ဓာကိုယ်ပဲ။ဒီထဲမှာရှိတာဘယ်လိုနေရာရှိရ။မရှိတော့ဒါဆုံးအောင်ဒါဓမ္မတွေလိုက်ရတယ်။ရှင်းညာ။အဲ့ဒါမိဘကဒါဓမ္မတို့ကိုရဏရသေတဲ့လက်တဲ့နိဗ္ဗာန်ကြီးဟာ။ဩဒလနာလားဆိုခန္ဓာကိုယ်ဆုံးအောင်လိုက်တဲ့ပုဂ္ဂိုလ်မှရှိ။တဲ့နိဗ္ဗာန်ဝေဒရာနီးတယ်။နီးတယ်ဆိုတော့သိကြတော့နီးရမယ်ဝေဒရာပါတော့ဆိုတော့အိုးချင်းချင်းလေးရင်သွားနေလို့ဝေဒရာ။တန်နေနဲ့ဆူတောင်းပြီးသွားနေတာနဲ့ညာနဲ့ချောက်သွားလိုက်။ဒီခြေတော့ကြည့်လိုက်ကံဝေဒနာလေးတွေဆူဆူလက်ကြည့်လိုက်ကံ။တောင်းကြည့်လိုက်ကံ။ဒီပြည့်ပြည့်လေးညာနဲ့ပြည့်ပြည့်လေးမုန်းတာ။မုန်းတာဒီကံအကြီးလိုရင်လေးမလို့ကျန်တော့ဆုံး။မလို့ကျန်တော့မညာလာတော့ဘာဖြစ်တော့။ဆုံးတော့ဘာဖြစ်ဒါဖြင့်ဒီကလမောရခန္ဓာကိုဆုံးအောင်လုပ်ဖို့ရဟာဘုံကံနိဗ္ဗာန်ကိုဆုံး။ဒါကြောင့်ဒကာဓမ္မတွေမေးတယ်ခန္ဓာပြောက်သွားဗလားလို့မေးတယ်မလား။ခန္ဓာဆုံးမှသိရအောင်။ရှင်းမလား။ဒီခန္ဓာကြီးပြောက်ဉာဏ်နဲ့မှမလို့ကျွန်တော်ပြောက်သွားပြီစိတ်တွေကုန်ဆုံးသွားရင်ဘာတွေ့မလဲ။ဒါဖြင့်သင်္ခါရလောကဆုံးမှဘာရှိကလေး။နိဗ္ဗာန်ရှိတယ်ဆိုတော့ပေါ်ပါလားပေါ်ပါဒါဖြင့်နောက်ကရဓမ္မတွေခန္ဓာကိုယ်ထဲမှာညာတဲ့ပါဆိုတော့ပေါ်ပါလားခန္ဓာနဲ့ညာနဲ့မခွဲနဲ့ရုပ်ဉာဏ်သင်္ခါရခန္ဓာနဲ့ညာနဲ့မခွဲနဲ့ဆိုသင်္ခါရလောကနဲ့ညာနဲ့တွဲတာတော့ကြည့်ကြသင်္ခါရလောကကဖြစ်တဲ့ဒီကိုပြောတာပြောပဲပြောတာများလာတဲ့အခါကိုယ်ခန္ဓာကိုယ်ကြီးကိုဖြစ်တဲ့ဒီညာနဲ့မုန်းတာမုန်းပြီမောင်နဲ့လူကျင်နေစိတ်လာမလားမလူကျင်နေစိတ်လားမလူကျင်နေစိတ်လာရင်ဒီပါဖုံးခန္ဓာပါပြောက်တော့ပြောက်တော့ဘာပြုံးမှာဒါပေမဲ့ကဒီငားနဲ့ပြုတယ်ငားနဲ့ရှိမင်းကဆောင်းအောင်မလိုက်ပေါ်ကြဒါဖြင့်ဘုရားသခင်ကလည်းပြည့်သမဏေနနပ္ပတ္တဘောသမဏေနခြေရင်လေးကင်းသာဖြင့်နပ္ပတ္တဘောနိဗ္ဗာန်မရောက်နိုင်ဘူးကွာနောက်သမဏေနလောကကောင်းမြင်လားနပ်ပတ္တဘောလောကတာအန္တလောကကြီးဆုံးမရောက်ဘူးกว่าနတ်ဇဘတ်တော်လောကတာလောကဆုံးမရောက်ခဲနေတယ်မိုးမသိနေနေနေပါမပြုတ်ဘူးတော့သိဉာဏ်ရင်းနဲ့သွားလိုက်တာဟုတ်လားဒီဆုံးမရောက်ခဲနေတယ်မလွတ်ဘူးဆိုတော့လောကတန်တော်ကုသစံလောကတန်တော်လောကကြီးဆုံးမကုသစံတရားမစွန့်냐မဲ့ကတိမယုံနိုင်ဘူးကွာကမဏိနနပ်ပတ္တဘောနပ်ပတ္တဘောမယုံနိုင်ဘူးကွာကမဏိနခြေရင်လေရင်ကံနေတဲ့သောသဖြင့်လောကကလောကကြီးအန္တအဆုံးဖြစ်တဲ့နိဗ္ဗာန်ကိုနပ်ပတ္တဘောမယုံနိုင်ဘူးကွာဟုတ်ပြီအဲဒါကနသာဟောတယ်နတ်ဇဘတ်တို့ကလောကတန်လောကကြီးဆုံးမလို့မရောက်ခဲနေတယ်ငါအိုသေးလို့လည်းမဟုတ်ဘူးဆိုတော့တဏှာလောကမဆုံးမနဲ့လေဘုရားမလွတ်ပါဘူးလွတ်တယ်ဘုရားတရားတော်ကသုံးပါရင်တော့လွတ်ပါဘူးလွတ်ပါနိဗ္ဗာန်ရတော့နော်ကမဏိနနဘတ္တဘောလောကသံတော်ကုသသံနတ်ဘတ္တဝလောကတံဒုက္ခသံံဂရုတိတဏှာတော်ကမဆုံးမနဲ့လည်းနိဗ္ဗာန်မရှိဘူးกว่าဒါရနိဗ္ဗာန်သိခြင်းလေးနဲ့သွားလို့လည်းမရောက်ကြောက်သိကြတော့ဟောမလိုက်တဏှာတော်ကမဆုံးလို့ရှင်လည်းနိဗ္ဗာန်တို့ပါဒါဖြင့်အခုတရားဓမ္မတွေလုပ်နေတဲ့ဖြစ်ဖြစ်ဟာသရဏတော်ကခန္ဓာကိုယ်ကိုစက်ပြီးဟိုဘောဟိုလိုက်ဒီဘောဒီလိုက်ဆိုတော့လိုက်မနေရဘူးလားလိုက်ရတယ်အဲ့ဒါလောကကြီးလောကရောင်ပြောင်းလိုက်ဆိုင်တာလိုက်ပါများတော့လောကကြီးဘာဖြစ်လာမှချမ်းလားမုန်းတာကမုန်းတာကမုန်းတာကလောကကြီးဇင်နာလောကကြီးလူကျင်တွေမလို့ချင်းဇင်နာလောကချုပ်ဒါလောကချုပ်ဆိုတော့လောကုတ်တည်းဆိုတဲ့နိဗ္ဗာန်ပေါ်ပါပေါ်ပဲဦးလားအဲ့ဒါခြေရံလေးရင်တော့လို့ရောပြော်လည်းညာနဲ့တော့လို့ရောအဲညာနဲ့တော့လို့ရောလို့ချင်လောကဆုံးဖို့ညာနဲ့တော့ကြလို့ချင်မရောက်မရှိဘူးပေါ်လားအဲ့ဒီငယ်ကျတော့ဟိုဒီနာတွေ့သေးတယ်လားမာနတော့လိုက်ရပါတယ်ဒါပြန်သင်္ခါရလောကဘောကိုညာနဲ့သွားပါညာနဲ့သွားလို့ချင်ညာ30မြောက်ရောက်မယ်ဒီပြင်းနေတဲ့တညာတက်တာတည်းသေးပြမုန်းနေညာနဲ့နေပြလာသေးပြသုံးမြင်နေညာကမိုက်နေညာ30မလာဘူးလားမလာဘူးအဲ30မြောက်ဆိုင်ရောက်မှာဒီပေါ်ရင်ပြင်းညာကခလာနာလိုခန္ဓာပေါ်ရင်ကြောက်ပြီ
ရှင်းမလားဒါပေမဲ့လောကအဆုံးသိပြီလားဘယ်လောကအဆုံးမှာနိဗ္ဗာန်ရှိသလဲသံဃာလောကအဆုံးမှာရှိတယ်သံဃာလောကဆိုတော့ဘယ်လောက်ကျယ်ကြုံးနေတလာမရှိဘူးဒီခဏပဲသံဃာလောကကသံဃာလောကနဲ့မလျှောက်ဘူးညာနဲ့ပဲရှိနေတယ်လောကဆုံးသွားတယ်ဆုံးရင်ဘာတွေ့မှာရှင်နော်ဘုံရေနည်းနည်းလေးပါတွေ့မယ်ဆိုတော့ဝေဒနာနည်းကလားရှင်းမလားကြလုတ်တတ်ကြလားတဲ့ဒီနေ့ဒီရင်တတ်ကြတယ်အာ